เสียยิ่งมิงลาวาชินมิงลาวาตะมี้ยิกูเมกุนชินก็รอกูพโยวาหุบีบ่ะอัตตะก็35นิดบาเสียยิหุบีออนไลน์ช็อปลงบาเยออนไลน์พี่มานี่บาออนไลน์ช็อปปิ้งอ๋อออนไลน์ช็อปลงจะหุบีพี่มานี่พี่မျိုးมาหุบีตุยท่าราดิก็รอเสียจี้ขะเมียอ่ะดิค้าก็ถ่ายบี้ถ่ายยินถ่าโลไม่ก้าวมาอูดิค้าถ่ายบี้ถ่ายยินถ่าโลไม่ก้าวอูดิค้าหุบีเอ้อเนี่ยดิสะเป้ไอ้สะบ้าไอ้มาไล่ดอเนี่ยค้าน่าตั๋วบาดิขะเมียหุบีช้าวซูราแลเนี่ยน่าโลบาขะเมียဟုတ်ပြီအဲ့ဒါတော့စေရအမြဲပြောလေးရှိတယ်အမျိုးသားတွေမှာလေရာနှုန်းတော့မြတ်ခါနဲ့တူကောင်းတယ်ဆိုအမျိုးသားနည်းတယ်အမျိုးသားဆိုတာနဲ့ကိုအမျိုးသားအလေးပင်မဆရာရှိသူတို့ယောက်ျားလေးတွေပဲမတာဟုတ်ငယ်စဉ်ဘဝတည်းကြီးတဲ့ထီတဲ့အလေးပင်ကြရှိအိမ်မှာအမျိုးသားတွေပဲလောက်ရတာဟုတ်အဲ့တော့အဲ့ဒီအလေးပင်မတာဟုတ်စင်ကြရမယ်နော်စင်ကြရမယ်နောက်ထိုင်ပြီးထားတဲ့အခါမှာဖြစ်တဲ့ဆိုရင်ဘေးမှာအကင်တစ်ခုမရှိဘဲနဲ့မထပါနဲ့လို့နော်ထိုင်နေကွာလည်းပဲအကင်တစ်ခုကင်ပြီးတော့ထိုင်ပါထိုင်လည်းပဲအကင်တစ်ခုကင်ပြီးတော့မှထပါအဲ့လိုအထိုင်ထားလည်းပြင်မယ်လိန်တဲ့အခါမှာစီအပူတွေအားလုံးခစ်တဲ့ရက်ပလိုက်ပါလို့နော်ဥမာထုံးစနှင်းတို့ติโซบ้านโนยาบ้านสีรุโลปิสีမျိုးဟုတ်နော်အဲ့လိုအပူတွေရက်ပြီးတော့နေ့ဦးတနခါနေ့ဦးတနခါညဦးကရမက်နေ့တနခါညကရမက်လက်တွေ့ကိုကိုတိုင်းတပတ်လောက်လိန်ကြည့်ဟုတ်လိန်ကြည့်တော့တက်တာတယ်ဆိုဇက်တိုက်လိန်တော့ပေါ့ဇက်တိုက်လိန်တော့နော်အဲ့ဒါလေးပြင်လိုက်ထိုင်တဲ့ကိုအများကြီးတက်တာတော့ပါမယ်အထိုင်ထားတွေကိုစင်ကျင်ပါအကင်မရှိဘဲနဲ့မကင်မင်းနဲ့ငငယ်ရွယ်လို့ထင်ပြီးတော့ဇက်ဆိုထိုင်လိုက်ချာမကင်မင်းနဲ့ထားတယ်ဆိုအဲ့ဒီမှာအယူအစ်စ်ဒီမှာရှိတဲ့ပြက်သားတွေဟုတ်အကျော်တွေပေါ့နော်ဟုတ်အဲ့ဒီကောင်တွေကလိုအပ်ထားတဲ့ပုံပြီးအလုပ်လုပ်ရတာပေါ့အရာရာအကူအညီလေးရှိရင်တက်တာတော့အဲ့တော့ကင်ထိုင်မယ်ကင်ထားမယ်ဈေးအပူမလိမ့်ပါနဲ့နော်နေ့တစ်ခါညကရမယ်လိမ့်ပါအဲ့လိုဆောင်ရည်တက်တာသွားလိမ့်မယ်။နောက်အစာထဲမှာတော့အကြော်တစ်ခုလုံးဝဆောင်အောင်မယ်။အကြော်တစ်ခုလုံးဝ။ကဲပါ။အလုံးစုံအကြော်။နော်။ဥမာစိုင်မအီကြွေးစမူစာဘရားကျော်။ခုရမျိုးမစားသေးဘူး။ခလေးတွေစားတဲ့အာလူကျော်ငမုတ်ကျော်အာလူကျော်ဘဘဦး။လာကြည့်မစားသေးဘူး။အိမ်မှာမိဖို့ကြောင့်မှချက်တယ်ပြုတ်တယ်ဆိုရင်ကြော်ပါ။ကြော်ငါးကျော်။ငါးတို့ပါကြော်ကြော်ပြီးရင်အကျော်အတိုင်းမစားသင့်ဘူးပြက်ချက်လိုက်နော်အရေးဆက်ဆက်နဲ့ချင်ရည်သွို့မှုအချိုချလေးချက်ပြီးမှစားပါလို့ကဲပါကျေးဇူးတင်ပါတယ်ဆရာကြီးရှင်ဒီအားလုံးပဲအစာဝအနာကင်းဘုရားရှင်းကြပါစီဗျာ